လလပင်တရားမျှတတဲ့ရွေးကောက်ပွဲတစ်ခုအ мян စုံပြန်လုပေးဖို့တောင်းဆိုကြောင်းပြည်အောင်စုစန့်ခိုင်ရေးနဲ့ဖွင့်ပြွေးပါတီကတောင်းဆိုလိုက်ပါရယ်ရန်ကုန်မြို့တန်လွင်လမ်းမှာဒီနေ့ပြုတ်လုခဲ့တဲ့ဖြီခိုင်ဖြိုးပါတီရဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်တက်မတော်နဲ့ UEC ရောညိနိုင်ပြီးရွေးကောက်ပွဲကိုအ мян စုံပြန်လုပေးဖို့တောင်းဆိုပါတယ်လို့ဖြီခိုင်ဖြိုးတာဝန်ရှိသူကပြောကြားခဲ့တာဖြစ်ပါတယ်သတင်းစာရှင်းလင်းပွဲကိုဖြီခိုင်ဖြိုးပါတီကတာဝန်ရှိသူတွေနဲ့အမျိုးသားဒီမိုကရေစီပါတီတက်တို့ကဥဆောင်ပြုတ်လုခဲ့တာဖြစ်ပါတယ်